ที่กองนี้ก็ดาบเปลี่ยนไลฟ์ดูคือสาปีจในนามไปได้แต่ตัวเป็นมาเลยสร้างออกซื้อတော့ဈေးကလေးနှစ်ခုထည့်လိုက်တာပေါ့ဒီလိုင်းမှာကျတော့ဒါခေါင်းစဉ်လေးပေါ့เนาะတက်ကတူဆိုရဲတက်ကတူပေါ့ဒီမှာကျတော့ဘာလဲဆိုသူက offline เนาะ offline online public asset catalog ကို upec ပေါ့เนาะ opac ဆိုတဲ့ upec ကလေးဒီမှာတွားနေတော့ဒီမှာတိုက်တယ်ဒီဟာတွေကတော့ data တွေကိုတွင်းကျင်တယ်လို့တွင်းထားတာအမှန်နေမဟုတ်ဘူးဘာလို့လဲဆိုတော့ data မရှိလို့ပေါ့နော်အဲ့တော့အခုဆိုဒီကောင်က run နေတာ run နေတဲ့အချိန်မှာ run မှာကဲဥပမာကကဲနောက်ထပ်တိုက်တဲ့တစ်ခုယူလိုက်တယ်ဆိုရင်ဒီဒီဟာတွေအကုန်ပြောင်းသွားတယ်အဲ့တော့ order call number တော့ဒီမှာpublisher please publisher date order title location ဘာညာအကုန်ပြောင်းတယ်ကိုတိကျင်းတဲ့ဟာလေးကိုလုံးလိုက်တာနဲ့ဟောဒီမှာ order ကြီးပြောင်းမယ် title ကြီးပြောင်းမယ် publisher ကြီးအကုန်ပြောင်းသွားမယ်ဒီစာအုပ် accession number အဲ့ဒါမှားနေရသေးလား accession number ကဟိုကဏ္ဍဖြစ်မှာဒီမှာမှားနေတယ် available ဆိုတဲ့ဟာကဘယ်မှာဖြစ်မှာလဲဆိုတော့available မပါသေးဘူးကြလားမြလားဒီဒါ type ကကြတော့ဒါပေါ့ကဲအဲ့ဒီမှာခုနကပြောလို့ order နဲ့ကိုကရှာခြင်းသလား order နဲ့ရှာခြင်းနဲ့ဆိုတော့ဒီလိုဒီမှာကတော့တကယ် data တွေကို detail ကိုတွင်းထားအခုကတော့အစင်မပြေသေးဘူးပေါ့နော်အရှိတဲ့ဒီ program ကို run နိုင်အောင်လုပ်ထားတယ်ဆိုတော့ပေါ့ဒါလေးပြန်ပြင်ရမယ်ပေါ့ကဲအဲ့တော့ဒီဟာလေးသွားနေတဲ့ဟာလေးကိုရက်ချင်းနဲ့ stop လုပ်လိုက်လို့ဟုတ်အဲ့တော့ဒါလေးကတော့ဒါပါပဲ